alamu mila ba, furuzu mila le ane biar jele jele lai ba ena. Dini yo yang bayar ba, nama mila enyau ni ane, mila otomen saji ne biar lo suku otomen siapa lo atali bawa me ba, nasi aja ne tu, like ena. ที่อะไรเราเลยมันไม่มาอะไรจ้ะสวัสดีฮาร์เราซูเล่ต้องไหมบ่เนาะมันไม่อยากบูจิมาอะไรจ้ะสวัสดีมาบูจิอะตัวดิสเพย์มันเขียนเอาสวัสดีวันนั้นเลยผมไม่ไปอยู่มันไม่ได้กับผมผมเนี่ยหาว่าอะไรไม่รู้ไม่อยากจะรอเอ็มมาวิชาสายพูดถ้าสวัสดีมันไม่ไหวแล้วมันไม่ไหวมาบูจิเลยมันไม่ไหว Automation ni bano. Automation ada tu apa pasal mui ye, macam doh ye bano, jodhara. So tu kali ko automation buat apa tu? Sali bano, sali ni net hem. Ini tu, terjahali ni net hem. Terjah, show macam jadi luar short hem bano. Tu ale ten ten ni, terjah nyuli. Thailand. Ini tu awnoli Thailand ni bano. นี่ดูสิเล็บบ่เนาะที่นี่จะโซนเนี่ยจะโซนบ่เนาะเท่าไรไหมยี่เนี่ยดีบ่เนาะยี่เนี่ยเราดูยี่เล็บโอ้เนี่ยเท่าไหร่เท่าไหร่ไหมล่ะยี่ตาเนาะได้แต่จะฮาลีดิมันได้ส่วนเล็กแต่เสียบ่เนาะที่ฮาลีโอสูชั้นไรตัวไหมตาไหมตาซ้ายเนี่ยส่วนเนี่ยเท่าดีตาบ่เนาะตัวนี้มาสูชั้นลีเล่เท่าไหมชั้นอุลตันลีเล่เท่าไหร่เนาะตัวจริงใจดอก มันยาลิเทลายเนี่ยอีรู้เชนดีมาจะตัวอันนี้เลยจะตัวอันนี้เนี่ยแบบนี่ลงมาสอเลยตัวลิเทลายอีรู้ซาลิอาเทบิดาเรามันนี่ลิเทเทลาวไหมรู้ว่ามาสุลุอีรู้จะตัวอยู่ลิเทลาวไหมอีรู้จะจะไปกับลิเทลาวไหมยาอีรีบอ น้ำยาไม่แท้แกจะจานอยู่ดีเลยแท้ไรดีเนาะเห็นเลยเยลีเนี่ยซาลูปูกองตัวอ่ะลูกจะตาลีน่าทารุมาเวดีอุตมิลียาจะตัวมีนี่เนี่ยเซลล์เวจ่าไรเดี๋ยวเนาะมีเอเลลลีเนี่ยจู่ก็สูเนี่ยเชิดาอุตมิลียามุ่ยบีก่อนอยู่เนี่ยเวจะจู่ที่มาจะตาลีน่าทารีฮารีกูยังดีลีเทลามันเนาะ ดีสุดที่มาดึงจริงๆว่าเนเน่ลีจะขายเท่าไหร่ไม่บอกเนาะดีจริงๆเนเน่ลีลงบีดออกมาเท่าไหร่ใหญ่ก็รู้ว่าจะขายได้เท่าไหร่ใหญ่บอกเนาะแต่ดึงจริงๆเนี่ยจะปูบีอันนู้นเลยอ่ะบอกซาลูจะมีอุลีปูเก่าเนี่ยแต่สุดท้ายเลยต้องมาอ๋อมวยแล้วไงเดี๋ยวมาซาชูโมยาดาบอกเนาะดีกว่าชูโมสวยเดี๋ยวสุดเดี๋ยวมันจะจ้าต้องหายบอกเนาะแต่จ้าเว้นบีดาสวยถ้าเลือดอายุโซมีเอลีเนี่ยลงไหลไหมเอาเดี๋ยวมันจะรู้จะตายให้
အိုးလေးကိုတော့ zoom အေးလေးနဲ့လုံးခဲ့လိုက်ပါမယ်ဆိုအခုနည်းနည်းလေးပြန်အေးလာတော့ပေါ့နော်ဆိုတော့ဆောင်းလေးထုတ်ပြီးတော့ရှုံကျင်လို့အဲဒါ zoom ဒါလျှော်ပြီးသားဒါပဲမဲ့လေအနတ်သက်ကတိတ်မကောင်းလို့ပေါ့နော်မှုနှံလေးနည်းနည်းရနေလို့ zoom ဖူကြီးလေးနဲ့လက်ဆက်ဆက်ပြန်လျှော်ပြီးတော့နေလေးသားတော့လှမ်းလိုက်မယ်အခုမီးလေးလေးလာတော့ကွက်တီပဲပေါ့နော်
အနန်လေးကမှုေးနေရပဲတကယ်ကိုငယ်ဘဝရောက်သွားတယ်လို့ပဲပေါ့နော်ဒီဖူဂျီကကြတော့လေသူတို့ငယ်ငယ်မိမိတို့လက်ထက်ကလေးရပေါ့နော်တုံးနေရဆိုလေဒီအနန်လေးကငယ်ဘဝကိုအမတ်ရစေတယ်ဆိုသူစောင်းလေးတစ်ထည့်ပဲချော်မှာဆိုဒီဟာလေးကိုသူအရင်ဆုံးဒီမှာရေဖြော်လိုက်မယ်ဖြော်ပြီးတော့မှဆက်တဲ့ထည့်လိုက်မယ်ပေါ့နော်ဆိုတော့ဒီဖူဂျီမိုအနံချင်းဆက်ပြားလေးနဲ့လေဇူးမျိုးသားအင်ကြီးလေးကြီးလည်းချော်ပေးဖြစ်တယ်ပေါ့နော်ဆိုတော့ तू ကအနံလေးကောင်းတော့လေဟိုဟာချော်ပြီးလို့ရှင်လေအင်ကြီးမှာမှုမှုလေးကြံခဲ့တယ်ဆိုတော့ तू ကအလုံးမှာသွားတော့ဒီအနံလေးဆက်ပြားနဲ့မှုမှုလေးအင်ကြီးမှာရတော့ तू လော့လော့ရတယ်လမ်းဆန်းတာပေါ့နော်အင်ကြီးလေးဆိုလို့ရှင်လေအမွေးစီကအထွေထူးသုံးစရာမလိုဘူးဒီအနံလေးနဲ့တင်လုံးတော့ဒီမှာကြိုးဖူဂျီကိုကြီးကိုကြိုက်တာတခုကအခုလိုမျိုးအမြုပ်ထွက်အကောင်လို့ပေါ့နော်ပြီးတော့လက်ပေါက်ရှင်းပြဲခြင်းအဲ့လိုလည်းမရှိဘူးဇူးတွက်ကတော့တော်တော်အဆင်ပြေတယ်ဆိုတော့ဇူးတရားလေးကိုဆက်ထဲကိုထည့်လိုက်မယ်နော်အခုချော့ထားပြီးပြီဆိုတော့ဇူးမှာကြက်သားဟင်းရိုးလေးချက်ထားတာအဲ့ဒါလေးသွားပြီးတော့ကြည့်လိုက်မယ်နော်တတဟင်းလေးရလေးဘယ်လိုပြောမလဲမီးအေးလေးနဲ့လုံးထတာဆိုတော့လေရေမခံသေးဘူးဆိုတော့တရားလေးကိုဆိုတာမီးအေးလေးနဲ့ပဲချက်မှာပေါ့နော်အဓိကကတော့အရသာလေးတွေစိတ်ဝင်ပြီးတော့လေဒိန်ချင်ရသာလေးတွေမဆလာရသာလေးတွေတားတဲ့ကိုစိတ်ဝင်တော့ပို့ပြီးတော့စားလို့ကောင်းတာပေါ့နော်အော်တိုမက်လေးနဲ့လည်းလိုက်ဖက်တာပေါ့အဲ့တော့ဇူးကဒါကိုစားကန်ပြီးတော့မှပဲဟင်းဥပေါ်ကနေပြီးတော့ပေါ့နော်ချပါမယ်ဆိုတော့မီးအေးလေးနဲ့ပဲဆက်ပြီးတော့လုံးထလိုက်အောင်မယ်နော်ဒါလေးကအော်တိုမက်နဲ့တွဲတာဖို့ပေါ့နော်ချမောင်ကြီးရဲ့ဟင်းလေးဒါမမီချက်ပေးတာဒါကျက်သွွန်ကြော်လေးပေါ့နော်ဒါလေးကလည်းအော်တိုမက်နဲ့လိုက်တယ်ကျက်သွွန်အဖြူအနီကြော်ပြီးရောငြုတ်ဒီပါလေးကလေးထည့်ထားပါတယ်ဒါလေးကိုသူတို့ပို့ပြီးတော့စားလို့ကောင်းတော့စီလေးစစ်လိုက်မယ်ပေါ့နော်ဘူးဆိုလို့ရှိရင်အော်တိုမက်နဲ့တွဲစားဖို့ဟင်းတွေကအဆင်သင့်ပဲပေါ့နော်ကျက်သားလေးကလည်းအသာကျက်နေပြီသူတို့စားကန်နေမှာပေါ့နော်ပူပူနွေ့နွေ့လေးချစားလိုက်မယ်ဆိုတော့အခုဒီတက်တွန်ကြော်လေးကြော်နေနေပဲပေါ့နော်အဝိချော်ဆက်လေးကပြီးပြီဆိုဆောင်းသွားလှမ်းလိုက်အောင်မယ်နော်ဆိုတော့ဇူးဒီမှာပေါ့နော်အနံလေးကတော်တော်မွေးရပေါ့ဒီအနံလေးရဇူးလေးဆက်တဲ့နှုန်းကအဆောင်နေတဲ့အချိန်လေးတောင်တတိယဝါတယ်အခုချော်နေနေပဲဒီနေ့တမမိုးကနည်းနည်းအုပ်နေဒါပေမဲ့ကိစ္စမရှိဘူးဒီဆက်ပြားကတော့လေလုံးဝအခန်းထဲမှာလမ်းလာတော့မှသူ့ရဲ့အနံလေးရလေးခြောက်တဲ့ချိန်မှာမွေးပြီးတော့တင်းတင်းလေးဆိုတော့လေဇူးလေးတက်လက်အောင်ပဲထားလိုက်မယ်နေမပူလဲစိုးရင်ပြာမရှိဘူးပေါ့နော်နေလဲစောင်းသွားပြီတသားဟင်းအိုလေးလည်းကြက်ပြီးဒါလေးကတော့ကြက်တွန်ကြော်လေးပါပြီးရင်ဒါလေးကတော့ပူစီနံလေးဖြစ်ပါတယ်ရှင်ပြီးလို့ရှိရင်တော့ဒါကတော့အုံထမင်းလေးပေါ့နော်အရှင်ရေကတော့နောက်ထဲမှာပါဆိုတော့သူတို့စပြီးရောစားပါတော့မယ်ရှင်တကယ်တမ်းဆိုရင်တော့သူကဒီနေ့ဖဖေကိုပါခေါ်ထားတာပေါ့နော်သူဖဖေကကြတော့လွန်ကြော်ရေးဝန်ထမ်းလောက်တာဆိုတော့လေဒီနေ့ညဆိုင်ကြနေတော့သူ့ရဲ့ကိုမလာနိုင်ဘူးအဲကြောင့်လို့မမေနဲ့ပဲညစာလေးစားလိုက်တာပါဇူးမမောင်လေးနဲ့ညီမလေးလည်းရှိရပါတော့ဆိုတော့ဇူးညီမလေးကတော့ပြီးပါမှာဇူးမောင်လေးကတော့တရှိလိမ့်မှာပေါ့เนาะဆိုတော့ပုံမှန်ဆိုလို့ရှင်တော့ဇူးတို့ကအခုလိုမျိုးပေါ့เนาะအဲနှစ်သိကူကန်နီးဆိုလို့ရှင်အာဇူးတို့မုတ်တွေအိမ်မှာပေါ့เนาะအကြိုက်လို့စားတယ်ဇူးတို့ဟိုးအရင်ကလေးကပေါ့เนาะဇူးတို့ကအပြင်သိမ့်မသွားဘူးကိုယ့်အိမ်မှာကိုယ်ပဲပေါ့เนาะမုတ်တွေအဝလောက်စားတာပေါ့နော်ဖေဖေကလည်းလှုပ်ပေးတယ်အဲ့ဒါမျိုးကြိုင်မယ်မေကလည်းလှုပ်ပေးတယ်သူတို့မောင်နှမ၃ယောက်ကတော့ထိုင်စားရုံပဲပေါ့နော်ခုနှစ်ကတော့စိတ်မကောင်းစွာနဲ့ပဲသူတို့မိသားစုလေးလူမဆုံးခဲ့ဘူးပေါ့နော်နောက်နှစ်တင်မှာတော့သူတို့မိသားစုလေးလည်းစုံစုံညီညီပေါ့နော်မိသားစုစုံစုံညီညီဖြတ်သန်းရပါလို့ဤလို့ဆုတောင်းနေပဲအားလုံးကိုလည်းသူကဒီဗီဒီယိုလေးကနေပြီးတော့ဆုတောင်းမေတ္တာပို့သပေးရယ်နော်အဲ2023နှစ်တည်းမှာစပြီးတော့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။စီးပွားလက်လာပါရဲ့လေဒီရလာတိုးတက်ကြပါစေ။အလူတန်းတွေလည်းစတဲ့တပူလုံနိုင်ကြပါစေနော်။ပြီးတော့ဇူးဗီဒီယိုလေးကိုစိတ်ဝင်တစားအဆုံးထိကြည့်ပေးလို့လည်းဇူးကကျေးဇူးများကြီးတင်ပါတယ်။နောက်ဗီဒီယိုနောက်ဗီဒီယိုမှာလည်းဇူးတို့ပြန်ပြီးတော့စုံမအောင်မယ်လို့ပြောရင်းနဲ့အားလုံးကိုဇူးကနှုတ်ဆက်လိုက်ပါတယ်နော်။ပြီးတော့ Happy New Year ပါလို့ပြောရင်းနဲ့အားလုံးပဲတတ်တာ